Welcome guys AM ပြည့်ရဲ့ movie တို့ကကြိုးဆိုပါတယ်ဒီနေ့မှာတော့ Marvel Universe ကတနာဖို့ဆိုတဲ့ဇာတ်လမ်းကိုကျွန်တော်ဒီနေ့ review လေးလုပ်ပြသွားပါမယ်ဖြစ်ပါတယ်ဒါဆို intro ပြီးရင်အစီအစဉ်လေးစလိုက်ကြအောင်ဗျအဆောင်တစ်ခုရဲ့ပေါ်စောမှာဗလီယာတယောက်သူရဲ့စိတ်ထဲကြောက်မှုနေတဲ့တည်ဆုံသွားတဲ့မာတီရဲ့အကြောင်းကိုတွေ့ပြီးဘဝကြီးမကြကြောက်ဆုံးနေပါတယ်ရုပ်တရက်ဆိုလို့သူမကအောက်ကိုခေါ်ချလိုက်ပြီးလူချင်းနဲ့အထက်တရအောင်လီဒီကိုအချိန်ကဖွင့်လိုက်ပါတယ်လမ်းမတဲ့အဆောက်တွေကိုလက်ရိုက်ရင်သူမကလှုပ်ရှင်အတွက်လန်နေရှိတဲ့လူတွေနဲ့တက်တဲ့ကိုရှင်းလင်းပြရလူချင်းမှသိလာရပါတယ်နောက်ဆုံးတစ်ခွဲတစ်ခုလေးရောက်သွားခဲ့ပြီမယ်နောက်ဆုံးတစ်ခါကညနေနေစေးရမှမဖွင့်လို့မရဖြစ်နေပါတယ်ဝလီယာကခက်တစ်ခုလိုပေါက်ကွဲဖို့ကျင်းနေတော့မှပဲလက်နက်ကင်ထားတဲ့သိပ်ပတ်ကျင်းချင်းတယောက်သူမလာမပေါ်လာခဲ့ပါတယ်သူတို့က Samty Project ကကဘာကြီးကိုကြောင်းလဲနိုင်တဲ့ရှာဖွေတွေ့ရှိမှုကြီးလုံးနေခဲ့ပြီလို့သူကပြောနေခဲ့ပေမဲ့အစိုးရကစောင့်စားစစ်ဆေးမှုကိုဝလီယာကလုပ်နေတယ်လို့လည်းပြောနေပါတယ်သူမကသွန်သားကိုထိတိတက်ကသွားပြီးလေထုံးမှုကြိုးစားတော့သိပ်ပတ်ကျင်းချင်းကတနက်နေ့ကြစ်ပါတော့တယ်ဝလီယာကပရိဘောကနေနောက်မှာပုံနေပလေးနေကြစ်ပါပြီးအောင်ရုံလဲလိုက်ပါတယ်ခွင့်ရရတာနဲ့သူမကအသိပတ်ကျင်းချင်းနဲ့ကြောပေါ်မှာခုံသားလိုက်ပေမဲ့ခွဲစိတ်ဓာတ်နဲ့အထိုးခံလိုက်ရပါတယ်ဒါပေမဲ့သူမမရက်တက်သွားခဲ့ပါဘူးသိပ်ပတ်ကျင်းချင်းကထပ်ကြည့်ဖို့ကြိုးစားရင်လုံထိတက်ဖို့တဲ့ခါမှာကြည်စံကသူ့ကိုသူကြံထီသွားပါတယ်သူညနောက်ကိုစကန်နာကတောင်းလို့မဲ့ဖြစ်တဲ့အတွက်ကြောင့်ဝလီယာတယောက်တက်ခွဲကတစ်ခုလုံးကိုဖောက်ခွဲကြည့်လိုက်ရပါတော့တယ်တဖက်မှာတော့စူပါစီတီတို့ဘဂီကအမတ်တယောက်ဖြစ်နေပါပြီသူက OAG ကော်မတီရဲ့ပိုင်ရှင်နဲ့ဝလီယာရဲ့အလုပ်ရှိသူဗလက်တီနာရဲ့ရိုးရိုးစစ်စစ်မှုကိုတက်ရောက်နေတာပါဗလက်တီနာကလူတွေကိုဆက်သက်ပြီးစူပါစီတီတွေကိုဖန်တီးခဲ့တာဖြစ်ပါတယ်အမဂျာဖက်ကလူစုခွဲနေပြီဖြစ်လို့ကဘာကြီးကိုကောက်ွယ်ဖို့သွေးကောက်တဲ့တွေလိုအပ်တယ်ဆိုပြီးသူမအတုကိုသူခုခံပြောဆိုခဲ့ပါတယ်သူမကတရားမဝင်ကဘာမှမလုပ်ခဲ့ဘူးလို့ကြေဆိုခဲ့ပြီးစုံစမ်းစစ်ဆေးမှုကိုဆက်လုပ်နိုင်တယ်လို့လည်းပြောလိုက်ပါတယ်ဒါပေမဲ့အကျဉ်းထွက်လာတဲ့အခါမှာသက်သေတွေကိုဖြစ်စီဖို့သူမရဲ့လက်ထောက်မဲကိုခန်းလိုက်ပါတယ်အဲဒီညမှာပဲဝလီယာကသူမ FALAC ကိုတွားရောက်လဲပဲခဲ့ပါတယ်သူကအရင်ကသွေးကားတယောက်ဖြစ်ခဲ့ပြီပဲအခုတော့လီနိုဘေဆာမောင်းတဲ့လို့ကိုလုပ်နေတာပါလောက်တဲ့ခါသူ့ကိုစိတ်ချနှံမှုပေးရလားလို့ဝလီယာကမေးတော့သူကခုတ်ရီလိုပဲအနေခက်ကကြေးလိုက်ပါတယ်ဝလီကဗလက်တီနာစီကနေထွက်ဖို့ကြိုးစားတယ်လို့ပြောတဲ့ခါမှာတော့အရီယာကထိတ်လက်သွားပြီးသူလည်းအခုလုံးဝမပြောတော့ကြောင်းနဲ့တက်ခက်ရဲ့အလုပ်ကိုပဲကျေလုပ်ချင်အောင်ဝင်ခံလိုက်ပါတယ်ဝလီယာကဗလက်တီနာစီဖုန်းဆက်ပြီးလူနီကွင်းမှာပေါ်ပေါ်ထေထေလောက်ရတဲ့လုံညူပေးဖို့တောင်းဆိုခဲ့ပါတယ်ဗလက်တီနာကနောက်ဆုံးမက်ဆေ့ချ်ကိုအောင်နေပြီးမေးလို့ကတိပေးလိုက်ပါတယ်တောင်ပေါ်မှာရှိတဲ့ကုမ္ပဏီရဲ့အရေးကြီးတဲ့စီတီကိုလာခုံးမဲ့လူကိုတက်ပြေဖို့ပါညောက်စကန်တဲ့ရောက်တဲ့ခါမှာဝလီယာတယောက်ရှုပ်ပွားနေတာကိုတွေ့လျက်ရပါတယ် project စန်ထွီနဲ့ပတ်သက်တဲ့ဖိုင်တွေထဲမှာအလောက်တော်ညနေကိုတွေ့တာနဲ့သူကတိတ်ထားလိုက်ပါတယ်ရုတ်တရက်ကြောက်ကပေါ်လာပြီးတန်တန်နဲ့ကြည့်တာကြောင့်ဝလီယာလက်ဆွဲတက်တန်နဲ့ကာပြီးတက်ပေါက်လိုက်ပါတယ်ပြီးတော့သူမကကြဲကြီးခဲ့ပေမဲ့ကြောက်ကလက်နဲ့ထုတ်လိုက်ပြီးလက်တိကြီးထိုးတက်ခဲ့ပါတယ်သူတို့အကြံလဲထုံးနေနေတော့ဝလီယာကမီးက9ရက်ကြည့်မှမဟုတ်ဘူးလို့ပြောခဲ့ပေမဲ့ကြောက်ကတော့မီးက9ကြည့်မှချင်းမယ်လို့ပြောလိုက်ပါတယ်ဝလီယာကတော်တော်လေးတတ်နိုင်ခဲ့ပေမဲ့ကြောက်ကပိုးတန်မှာခဲ့တာကြောင့်သူမကိုလွှဲထွက်သွားအောင်လုပ်နိုင်ခဲ့ပါတယ်သူမကိုကြည့်ရှင်းတော့မဲ့ချိန်မှာပဲတက်စမင်ကရောက်လာခဲ့ပြီးဂျိုကိုကန်ချလိုက်ပါတယ်သူမကကြောအတွက်လာတာလို့လည်းပြောလိုက်ပါတယ်ဂျောင်းနဲ့တတ်မိတ်စကားတို့ဓာတ်ကြီးရပြီးတက်ခိုက်နေတော့မှခန္ဓာကိုယ်ကိုဖောက်ထွေးသွားနိုင်နေရှိတဲ့ဂေါဆိုတဲ့မျိုးသမီးပေါ်လာခဲ့ပါတယ်ဝလီယာကသူမကြီးမဆိုတာသိလိုက်ပေမဲ့ကော့စ်ကတတ်မိတ်ကောက်ကိုပဲတက်ခိုက်ပါတယ်ဝလီယာကကော့စ်ကိုလက်စတဲ့နဲ့ကြည့်လိုက်ပေမဲ့သူမကိုယ်လေးကိုဖောက်ထွက်သွားပြီးဂျော့ကိုပဲသွားထိခဲ့ပါတယ်ဝလီယာနဲ့တက်စမင်ကတော့ကိုအခြေလေးတက်ခိုက်ပေမဲ့သူမတွေဆွမ်းအားတွေကြောင့်ဘာမှလုပ်လို့မရချင်းနေပါတယ်သူတို့လေးယောက်ကတယောက်ကိုတယောက်လက်တက်နေကြကြီးအကြက်ဖတ်မှုတန်ရတယ်ရောင်းနေကြပါတယ်ဂျော့ကသူ့တိုင်းနဲ့ဝလီယာကိုကြည့်လိုက်ရမှာတနတ်ဘော်ကစကန်နာကိုရုပ်သေးရက်တွားထိခဲ့ပါတယ်ဂျော့ကဗလီနာဗီတာရင်ဒမ်မစ်ကာနောက်ကကတ်လာပေမဲ့ကော့ကချောင်းဝင်ထက်ပြီးတက်ပိကိုင်းနေတာကိုတက်တက်ကြည့်လိုက်ပါတယ်အဲ့ဒီအချိန်မှာပဲတရားရောက်အော့အန်နေတဲ့တန်ကိုကြားလိုက်ရပါတယ်ဘော့ဆိုတဲ့လူတယောက်ဝီဝေါ်ဝနဲ့လမ်းလျှောက်လာပြီးသူတို့ပတ်လက်ကတကားတွေကိုကိုပိတ်သွားပါတယ်ဘော့ကသူ့ကိုဘယ်သူမှလွှတ်လိုက်တာမဟုတ်သလိုဘလို့ရောက်လာမှမသိဘူးလေပြောပါတယ်သူတို့အားလုံးဘာကြောင့်ရောက်လာတယ်ဆိုတာကိုရှင်းပြနေကြရေးအားလုံးကဗလက်တီနာအတွက်အလုံးလုံးနေကြတဲ့လူမှဝလီယာတည်သွားခဲ့ပါတယ်ဗလက်တီနာကသူတို့အားလုံးကိုတခိုးဖက်ခန့်တဲ့ဇလန်ကိုဆင်ခဲ့ပြီးတရားငွေတယောက်တက်အောင်ခိုင်းလိုက်တာပါဘာလို့လဲဆိုတော့သူတို့အားလုံးကသူမအတွက်တက်သေးတွေဖြစ်နေလို့ပါကော့စ်ကထွက်သွားဖို့လုပ်ခဲ့ပေမဲ့လုံညိုစနစ်ကအတလန်နဲ့တက်ခတ်တာကြောင့်အားလုံးနာကျင်စားနဲ့ဒူးထောက်လဲကျသွားပါတယ်တပတ်မှာပကီကမက်ဆီကိုဆက်သွားပြီးအလုတ်ထွက်ချင်ရင်သူ့စီဆက်သွယ်ဖို့ကကြပေးခဲ့ပါတယ်မေဂါဗလက်တီနာစီစပေါင်းဆက်ပြီးလူသမားတွေအားလုံးစုမိနေပြီဖြစ်လို့အကျက်ရှင်းလို့ရပြီလို့တည်ပို့လိုက်ပါတယ်ဗလက်တီနာကဂလုံးနဲ့လိုက်တာနဲ့ဇက်ခန်းထဲမှာအချက်ပေးတန်တွေကညီလာခဲ့ပြီး2မိနစ်သွင်းပူချိန်နဲ့တက်လာခဲ့ပါတယ်သူတို့အားလုံးမီးလောက်တိုက်သွင်းခဲ့ရတော့မှာပါဝလီယာကအတန်လန်နစ်ကိုပိတ်မဲ့ခလုတ်ကိုဝမ်းရှာခိုင်းရမှာဂျော့ကသူဖွင့်လိုက်ပြီးတဲ့တက်တာကိုတွေ့သွားပါတယ်အထက်မှာလူပုံစံခိုင်းမှရှိနေတာကြောင့်ဘောကအဲ့ဒီထဲကထွက်လာမှသိလိုက်ရပါတယ်ဝလီယာကခလုတ်ကိုတွေ့တဲ့အခါမှာဂျော့ကဒိုင်းနဲ့ထုခွဲပစ်လိုက်ပါတယ်အခုတော့ကောကတကားကိုဖောက်ထွက်သွားပြီးအကျင်ကနေဖွင့်ပေးနိုင်ခဲ့ပါပြီအလုံးကြီးကိုကြီးထွက်လာကြပြီးမီးဟောတော့သွားပေမဲ့သူတို့အားလုံးတတိလစ်သွားကြပါတယ်
ဝလီယာရဲ့အိမ်မက်ထက်မှတော့ငယ်စဉ်ကလက်ကြီးဆင်းခဲ့တာနဲ့တကယ်ချင်းဖြစ်သူမီရှယ်မှာအသက်ခံရတာတွေကိုညီနေရပါတယ်သူမနိုးမလာခင်မှာပုဂ္ဂိုလ်လည်းအိမ်မက်ထဲတွေ့လဲရပါတယ်နိုးလာတဲ့အခါမှာသူမလက်ကဘောရဲ့လက်ကိုထိနေရကြောင်းအညံပြန်ရုပ်လိုက်ပါတယ်ဂျော့ကပုဂ္ဂိုလ်စီမေးနေတော့ဘောကလောင်ပြောင်လိုက်တာကြောင့်ဂျော့ကသူ့ကိုနေရကပ်ပြီးတက်တွန်းလိုက်ပါတယ်ဝလီယာကသူ့ကိုကြားချက်သားလိုက်ပြီးအကျဉ်ထွက်ပေါက်ရှာဖို့အတူတူစူးစမ်းရမယ်လို့ပြောလိုက်ပါတယ်ဘောကသူ့ကိုထားခဲ့ဖို့ပြောခဲ့ပေမဲ့ဗလက်တီနာကမြင်လိုက်ပါတယ်သူတို့နှစ်ယောက်ကရင်းထဲမှာဟာတတာဖြစ်နေတဲ့ခါသားကြကြီးတူနေတာကြောင့်ရင်းနှီးသွားခဲ့ပါတယ်ပြီးတော့ဂျော့ကနေရကိုအချင်းဖောက်လိုက်ပြီးအချင်းကိုထွက်လာနိုင်ခဲ့ပါတယ်သူတို့ထွက်လာတာကိုဗလက်တီနာကအချင်းကကင်မရာနဲ့ညင်နေရပါတယ်သူမကမဲနဲ့သူတို့ကိုတတ်ဖို့တိုင်မီနေတော့မှသူမရဲ့ကောင်မောင်တင်မကအလက်စစ်ချင်းနေရကိုမသိလိုက်ပါဘူးခဏကြာမှမေဂါဘက်ကီစီဖုန်းဆက်ပြီးဗလက်တီနာကိုဖြုတ်ချဖို့သူမရဲ့ဖုန်းကိုထောက်လှမ်းပြီးတရင်ချက်လက်တွေယူဖို့ပြောခဲ့ပါတယ်ဘက်ကီကအခုချိန်မှာအရာရာကိုတရားမလဲချောင်းတိုင်းလောက်ရမှာရှိပေမဲ့ဗလက်တီနာကိုနေကျင်တော့တာကြောင့်တဘောတူလိုက်ပါတယ်မေဂါဗလက်တီနာနဲ့အတူလင်းပေါ်ပါသွားပြီးကွန်မတီဖိုင်တွေကိုစစ်ကြည့်ရမှာပေါ်က project Sentry ရဲ့စားတက်ခံတယောက်ဖြစ်မှန်းသိလိုက်ရပါတယ်စခန်းထဲမှာတော့သူတို့အဖွဲ့တက်လီကာတင်ရောက်နေပြီးတော့ကြောက်ကခုံတက်ဖို့စူးစမ်းခဲ့ပေမဲ့အရန်ကြီးနေပါတယ်ပေါ်ကအကြံပေးတာကြောင့်၄ယောက်သားလက်ချင်းချိတ်ပြီးစာမဲပုံစံနဲ့တွန်းတက်ကြပါတယ်သူတို့ချင်းချင်းရန်ချီရေးတက်လာကြရမှာအပေါက်ကမဆုံးနိုင်ဖြစ်နေပါတယ်နောက်ဆုံးတကားဘွားရောက်တဲ့ခါမှာတော့တယောက်ကတစ်ဖက်ကိုကူးလိုက်ရင်ချန်နယ်လူတွေကြုတ်ကြမဲ့အခြေအနေဖြစ်နေပါတယ်ထပ်ပြီးစကားများကြတဲ့ခါမှာဂျော့ကဝလီယာတုတ်ကိုယူပြီးတကားမှာထောက်လိုက်ပါတယ်ချန်နယ်လူတွေပြုတ်ကျသွားခဲ့ပေမဲ့စကော့ကနေရကိုကတ်ထားနိုင်ခဲ့ပြီးဝလီယာကသူမကိုလှမ်းဖမ်းတခါဘော့စ်ကိုကျိုးနဲ့ကြံဖမ်းလိုက်ပါတယ်ပြီးမှကြော်ပေးတဲ့မိသားပိုင်းတဲ့အပေါ်ကိုတက်လာကြပါတယ်ဂျော့ကဘော့စ်လက်ကိုဆွဲလိုက်တဲ့ခါမှာတော့သူကရုတ်တရက်အင်ကိုရောက်သွားသလိုခံစားလိုက်ရပါတယ်သူမိမကတာချီတူကိုကြည်ပေးဖို့ပြောခဲ့ပေမဲ့သူကတော့သူ့ကိုလောင်ကြောင်ထားတဲ့တရင်ကိုကြည်နေပါတယ်ဝလီယာကသူ့နာမည်ကိုခေါ်လဲမှသူတတိကြံမဲ့လာပြီးကြောက်တဲ့ပြုတ်လူလူနေပါဖြစ်နေတာသိလိုက်ရပါတယ်သူတို့ဒီမဲ့တကားရောက်တဲ့အခါမှာတော့စစ်သားတွေဝိုင်းနေတာကိုတွေ့လိုက်ရပါတယ်ဝလီယာနဲ့ဂျိုးတို့အစီအစဉ်အတွက်စကားကြားနေတော့မှပဲကုတ်ကပျောက်ကွယ်သွားပါတယ်အဲဒီချိန်မှာဗလက်တီနာရောက်လာခဲ့ပြီးဘုတ်ကိုကယ်ချင်ပေးချင်တာကြောင့်ဘယ်သူမှမတတ်ဖို့အမေပေးလိုက်ပါတယ်ဝလီယာရဲ့ဖုန်းကြောင့်တကားပောက်ကွယ်ကားခဲ့ပြီးစစ်သားတွေအတွင်းရောက်လာခဲ့ပါတယ်ဝလီယာကမိကျဖင်းမှုကြိုးစားခဲ့ပေမဲ့စက်ကကြက်နေတာကြောင့်ဂျော့ကအမောင်ထဲမှာသူတို့ကိုတိုက်ခိုက်ရပါတယ်ဝလီယာနဲ့ဖိုးတို့လန်လျှောက်လာတဲ့အခါမှာစစ်သားတွေအလဲလဲကြကြချိနေပြီးကြော်လဲကြောက်နေပါတယ်အဖေတစ်ခုကြောက်လာခဲ့ပြီးဒါဗစ်နေနဲ့လွယ်လဲပါတယ်ဝလီယာကတတိလေးနေတဲ့စစ်သားတွေစီကအတင်တဖုံးနေယူပြီးပုတ်ကိုကွာခဲ့ပြီးတိုက်ခိုက်ပါတယ်ဘောကြမသွားအောင်သူ့ကိုကြော်ဘောအိတ်လိုမျိုးပိုင်နဲ့ပတ်ပြီးချီတာလိုက်ပါတယ်ဝလီယာကစစ်သားတချို့ကိုနေနေပြီးတနတ်တလက်ကိုဘောစီပေးလိုက်ပါတယ်ဘောကတနတ်မကြီးတက်တာကြောင့်ကြီးစံတွေကဟိုဒီစင်ကုန်ကြပါတယ်ဘောကစစ်သားတယောက်ကိုကြည့်ဖို့လောက်ခဲ့ပေမဲ့ကြောက်ဖြစ်နေတာကြောင့်ရလိုက်ပါတယ်ဂျော့ကရမိသားအောင်စစ်သားဝစ်စုံမထားတာပါပြီးတော့သူတို့သုံးအောင်လို့စစ်သားဝစ်စုံနေပြီးကျင်ထွက်လာတဲ့အခါမှာကော့စကခိုးလာတဲ့ကားနဲ့စောင့်နေပါတယ်ထွက်သားဖို့ကြိုးစားခဲ့ပေမဲ့စစ်သားတွေကတာနေပါတယ်ဂျော့ကလင်ကျိုးဖို့ကြိုးစားပေမဲ့မအောင်နေခဲ့ပါဘူးရုတ်တရက်တနက်တန်နေကြလိုက်ရပြီးပေါ်ကကားပေါ်ဆင်းသွားတာကိုတွေ့လိုက်ရပါတယ်သူကအားလုံးရဲ့အာရုံကိုရအောင်ကောင်းဝေးဘကိုတနက်ကြည့်ဖောက်လိုက်တာပါစစ်သားတွေကသူ့ကိုဝန်တီးကြပါတယ်ဗလက်တီနာကရပ်ဖို့အော်ခဲ့ပေမဲ့သူတို့ဘက်ကတော့လွတ်အောင်ထွက်ပြေးသွားကြပါတယ်ဘောကတော့တိမ်မသွားပါဘူးသူခန္ဓာကိုယ်ကအပေါ်ကိုကြံတတ်သွားပြီးတိမ်နေသေးသည့်ညနေမှခုံတက်သွားတာကိုသူတို့ဖက်ညင်လဲရပါတယ်ဒါပေမဲ့ဘောကတတိလေးပြီးကြံကြုတ်ကြလာခဲ့ပါတယ်သူနေဒီပေါ်ကျလာတဲ့အချိန်တွေကကျင်းတာကြောင့်ညင်ကလေးလောက်တလူဖြစ်သွားခဲ့ပြီးသူတို့စီးလာတဲ့ကားကလည်းမှောက်သွားခဲ့ပါတယ်သူတို့၃ယောက်လမ်းလျှောက်ရင်းဘောအကြောင်းဆွေးနွေးတဲ့အခါမှာဗလက်တီနာကလူတွေကိုစမ်းတက်နေတာအမှန်ပဲဆိုတာကိုသိလိုက်ရပါတယ်ဝလီယာကသူမခိုးလာတဲ့စာရွက်တွေကိုထုတ်ပြလိုက်တဲ့အခါမှာ Sentry လို့ခေါ်တဲ့သူရဲကောင်းမစုံကိုတွေ့လိုက်ရပါတယ်မနေရောက်တဲ့ခါမှာတော့ဗလက်တီနာကဘောကိုရဟတ်ရင်နဲ့ကြခေါ်သွားခဲ့ပြီးစိတ်ရောဟောင်းတစ်ခုမှကြံဖင်းဖို့အမေပေးလိုက်ပါတယ်သူတို့၃ယောက်လမ်းလျှောက်ရင်ကားလက်စီသွေးတာနဲ့ဝင်းနေလိုက်ပါတယ်ဒါပေမဲ့အဲ့ဒါကသူ့သမီးကိုကယ်ဖို့စစ်ဘစ်စုံယူပြီးထွက်လာတဲ့အယ်လီဆန်ဖြစ်နေတာပါသူတို့ကားတွေကထွက်လာတော့မှကားတန်းကြီးကနောက်ကလက်ပြီးပြစ်ပါတော့တယ်အယ်လီဆန်ကဗော်ကာပလင်းနဲ့ဘုံလုပ်ပြီးပြစ်ခဲ့ပေမဲ့ကားတွေကတန်ကြက်ကနေမို့လို့ဘာမှမဖြစ်ခဲ့ပါဘူးကိုကခနောက်ခန်းကနေထွက်တိုက်ခဲ့ပေမဲ့ရန်သူကားတွေမှာလည်းအတန်လက်စနစ်ပါနေတာကြောင့်သူမကြံဆုပ်ခဲ့ရပါတယ်ဂျော့ကဒိုင်းနဲ့ကာပေးတော့မှပဲတစောတကူကဒီရန်သူကားကိုကြစ်ချလိုက်ပါတယ်ဘက်ကီကသူ့ရဲ့ဆိုင်ငယ်နဲ့နောက်ကနေလိုက်လာခဲ့တာပါသူကကြွက်ကျင်စွာနဲ့အမောင်းနေရန်သူတွေကိုနှိမ်နေပါတယ်သူ့ရဲ့အထူးလက်မောင်းကိုတောင်းကျခဲ့ပြီးနောက်ဆုံးကားကိုလည်းမှောက်သွားအောင်လုပ်လိုက်တာပါနောက်ဆုံးကတော့သူကမိုင်းတစ်ခုလုံးကိုကြက်လိုက်ပြီးဗလီယာတို့ဖက်ကိုပါဖမ်းဆီးလိုက်ပါတယ်စိတ်ုံထဲမှာတော့ဗလက်တီနာကနိုးလာတဲ့ဘော့ကိုသွားတွေ့ပါတယ်ဘော့ကအရင်ကမူးရည်ဆွဲသူဖြစ်ခဲ့ပေမဲ့လူကောင်းထစ်ကျင်လို့စက်တခန်းမှာပေါမခဲ့တာလို့သူမကပြောပါတယ်ဘောရဲ့ဖေချောင်းကိုပြောလိုက်တဲ့ခါမှာဘောဆယ်ဆိုသွားပြီးမိတဲ့တစ်ထက်ခြေကုန်ကြပါတယ်ဗလက်တီနာကဘောကိုညှပ်ပြီးပြောပြီးသူရေကောင်းဖြစ်လာနိုင်တယ်လို့ပြောလိုက်ပါတယ်သူမကဘောရဲ့လက်ကိုကန်လိုက်တဲ့ခါမှာသူမရဲ့အဖေတလဲရတဲ့တိတ်ကိုညင်လိုက်ရပါတယ်ဘောကသူမရဲ့ကာလန်ချက်တွေကိုလက်ခံလိုက်ပါတယ်
ဒါပေမဲ့မဲကတော့ဘောကိုစိတ်မမှန်တာကြောင့်အန်နေရှိတယ်လို့တတိပေးလိုက်ပါတယ်ဗလက်တီနာကတော့ဘာမှမဖြစ်ဘူးခလုတ်တစ်ခုရှင်းရပြီလို့ခေအေးပဲပြောလိုက်ပါတယ်ဘက်ကီကအဖွဲတစ်ခုလုံးကိုလက်ထိတ်ခဲ့တာပြီးဗလက်တီနာကိုနေနေဖို့တက်တဲ့အထိသုံးမေလို့ပြောလိုက်ပါတယ်သူတို့ကဗလက်တီနာအတွက်အလုံးမလို့တော့ကြနဲ့ဘောကိုကဲအောင်မထီချောင်းကိုပြောမိမယ်ဘက်ကီကမယုံပါဘူးအဲ့ဒီချိန်မှာပဲမဲကဖုံးဆက်ပြီးပေါ်ကအန်နေရှိနေကြောင်းတတိပေးလိုက်မှဘက်ကီကသူတို့ကိုလွတ်ပေးပြီးကူညီတောင်းပါတော့တယ်တစ်ဖက်မှာလည်းဗလက်တီနာကပေါ်ကိုသူ့ရဲ့စွမ်းအားတွေတုံးတက်အောင်လေ့ကျင့်ပေးနေပါတယ်ပေါ်ဟာဖောက်ကကိုလှန်ရွှေ့တာရှီကိုပေါ်ပတ်ဆူအောင်လုပ်တောင်တွေကိုတုံးနိုင်ခဲ့ပါပြီဘက်ကီနဲ့ဖက်ကစက်ရုံကိုကားနဲ့တိုက်ပြီးဝင်လာကြပါတယ်သူတို့အားလုံးကကိုပတ်စွမ်းရည်တွေနဲ့အဆောက်တွေကိုတိုက်ခိုက်ကြပါတယ်ကျော်ရဲ့ဒိုင်းကောင်ခွေးသွားတဲ့အထိပေါ်ကတန်ပါပါတယ်ဝလီကဘောရဲ့ကြောပေါ်ကနေတက်သွားခဲ့ပြီးရပ်ဖို့တောင်းခံမိမဲ့သူမလေးလွင့်ထွက်သွားပါတယ်ပေါ်ကဘက်ကီရဲ့လက်မောင်းတောင်ဆွဲချုပ်ပြစ်လိုက်ပါတယ်သူတို့ပဲဆုံးခွာဖို့လုပ်တဲ့အခါမှာဗလက်တီနာကဘောကိုတက်ဖို့အမိန့်ပေးလိုက်ပါတယ်ပေါ်ကသူတို့ကအန်နေမရှိတော့ဘူးလို့ပြောပြီးညှဉ်းဆန်ပြလိုက်ပါတယ်ဗလက်တီနာကခလုတ်ကိုနေဖို့လုပ်ခဲ့ပေမဲ့ပေါ်ကညင်နေဆဆပဲသူမကိုနေရမှာကလိုက်ပါတယ်သူမကိုတက်တော့မဲ့ချိန်မှာမေကာခလုတ်နဲ့လေးတာကြောင့်ဘော့လဲကျသွားခဲ့ပါတယ်သူတို့ကဘောသိပြီးအမိုင်းနဲ့ထွက်သွားခဲ့ကြတာပါအကြီးဘက်မှာတော့ဝလီယာကစိတ်ကြက်လက်ပြက်နဲ့ထွက်သွားဖို့လုပ်နေပါတယ်အရီယာကနောက်ကနေလဲလာခဲ့ပြီးသူမကိုတောင်းပန်စကားပြောပါတယ်ဝလီယာကသူမရဲ့ဗန်နေမှုတွေနဲ့ထိကြမှုတွေကိုယူဖွင့်တဲ့အခါအရီယာကသူ့ရဲ့ငယ်ဘဝအကြောင်းတွေကိုတွေ့ကြပြီးအားပေးခဲ့ပါတယ်ရုပ်တရက်လမ်းမပေါ်ကလူတွေပေါ်မှာမော်ကြည့်လာကြပါတယ်ပေါ်ကအနက်ရောင်စွမ်းရည်နဲ့သူပေါ်လာခဲ့ပြီးစစ်သားတွေကိုကြောက်ကြက်သွားအောင်လုပ်နေပါတယ်မြို့ထဲမှာတည်ဆင်းမှုတွေဖြစ်လာတာကြောင့်သူတို့ဘက်ကလူတွေကိုကူညီပေးကြပါတယ်ဝလီယာကတော့သူတို့အနက်ရောင်စွမ်းအားတွေကိုပဲတုံ့ဝင်နေကြပါတယ်အဲ့ဒီစွမ်းရည်တွေထဲမှာဝလီယာကသူမရဲ့အသိတွေကနာကျင်မှုတွေကိုကြံ့ညီနေရပါတယ်သူမကဘောကိုရှာသွေးတဲ့အခါသူကအနက်ရောင်စွမ်းရည်တွေကိုသူ့မထဲချုံနိုင်ကြောင်းပြောလိုက်ပါတယ်ဝလီယာကသူ့ကိုနှစ်သိမ့်ပေးပြီးတခြားလူတွေကိုအာကိုတတ်ဖို့ကြိုးကြားလိုက်ပါတယ်သူတို့အဖွဲ့သားတွေအားလုံးရောက်လာပြီးဘောရဲ့အသိကနာကျင်မှုတွေကိုအတူတူရင်ဆိုင်ကြပါတယ်နောက်ဆုံးမှာတော့ဘောကသူ့ရဲ့စိတ်တွေကအမောင်တို့ကိုအနိုင်ယူသွားပြီးအားလုံးလူတွေကို PKK နဲ့ကြံရောက်လာကြပါတယ်သူတို့ဖွဲ့ကဗလက်ဒီနာနောက်ကိုလိုက်သွားတဲ့အခါမှာသူမကသူတို့ကိုနီယူအဖန်ဂျာအထိလူသိရှင်ကြားမိတ်ဆက်ပေးလိုက်ပါတယ်အဖွဲ့သားတွေကဒါကိုလက်ခံလိုက်ပေမဲ့ဝလီယာကတော့ဗလက်ဒီနာကိုအခုကစပြီးငါတို့ကမြို့ကိုပိုင်သွားပြီလို့တတိပေးလိုက်ပါတော့တယ်